ရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ရေကြီးရေလျှံမှုများနောက်ပိုင်းလေးမျိုးမြေကြီးကျဆင်းလာတာကြောင့်မင်းပြမြို့မှာကဘာပြိုကျမှုကြောင့်နေ40ကျော်အထိဖြိုဖျက်ခဲ့ရပြီးမြို့ပေါ်သွားခဲ့တဲ့နေအများလည်းရှိခဲ့လို့သိရပါတယ်။မင်းပြမြို့ရှိပြည်တော်သားရက်ွက်ဦးစိုးတင့်ရက်ွက်နဲ့ပြည်တော်လာရက်ွက်တွေမှာမြေကဘာပြိုကျမှုဖြစ်ပေါ်ခဲ့ရဇူလိုင်လ19ရက်နေ့ကလည်းကဘာပြိုကျမှုပထမဖြစ်ပွားခဲ့တာဖြစ်ပါတယ်။အဆိုပါပြိုကျခဲ့တဲ့ကဘာမှာကဘာထိန်နေရည်တွေတိစောက်ထားခဲ့ပေမဲ့လည်းခိုင်ခဲမှုရှိတဲ့အတွက်အခုလိုပြိုကျခဲ့ခြင်းဖြစ်တယ်လို့မင်းပြမြို့နယ်မှာပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးလာသိန်းအောင်ကအခုလိုပြောပါတယ်။ဒီဦးစိုးတန်းဆောင်အားနေပြီးတော့မလေးစားဆိုင်လောက်အဝိုင်းကတော့အတိုင်းတာတစ်ခုချင်းဒီတိုက်ဆောင်မှုကိုဆက်တားနေတဲ့နေသားရှိခြင်းနဲ့အဲ့ဒီအပိုင်းတွေကြတော့ကုမ္ပဏီတွေကယူပြီးတော့လုပ်ခဲ့တာရှိတယ်။အဲ့ဒါကုမ္ပဏီကလုပ်တဲ့အတွက်ဌာနကစိုက်တဲ့အခါတာဝန်ယူမှုတာဝန်ခံမှုအပိုင်းတွေရှိတယ်။အခုကျွန်တော်တို့ဒီအခုကျွန်တော်သူကြီးကစိုက်တက်နေပြီးတော့အောက်ဘက်အပိုင်းကိုပေ400ကျော်ကိုကြတော့ဌာနကလုံးတာရှိရပါတယ်။အဲ့ဒါဌာနကလုံးတာနဲ့ကုမ္ပဏီတွေလုံးတာကတော့နည်းနည်းကွာဟာမှုရှိတယ်လို့ကျွန်တော်တို့တော်သူပဲလို့ရပါတယ်။ဘာကြောင့်လဲဆိုတော့ဌာနကလွတ်တာကပုံခဲ့တဲ့နေ့ကမလွတ်တဲ့ညီမလွတ်တဲ့အဲ့ဒီကိုလုံးဝအခုဆိုရင်ဟိုဒီအောက်ကိုစတော့ပါဘူး။ဒီရဲ့ဆိုင်မှာကြတော့ဌာနကုမ္ပဏီကလွတ်တာဟာတော့အခုဒီဟိုသိရှိနေတာကိုမြင်ရပါတယ်။အဲ့လိုဆိုတော့ကျွန်တော်ပြောချင်တာကဟိုအရေးသေးကဌာနကလွတ်တာကအရေးသေးဟိုမကောင်းဘူးဆိုပြောရမှာပဲ။အဲ့ဒီအတွက်ကန်ထိန်နေရန်ပြုလုပ်ဖို့နှစ်စဉ်ဘတ်ဂျက်ငွေ300စီတင်ထားခဲ့ခြင်းလည်းရှိကြောင်းယခုအခါကန်ထိန်နေရန်အစားရေလန်းလွှဲဖို့အတွက်ငွေကျပ်300ရထားလျက်ရှိနေကြောင်းယခင်ကကန်ထိန်နေရန်လုပ်တဲ့အခါမှာကုမ္ပဏီကလုပ်တဲ့ကန်ထိန်နေရန်ဟာကောင်းမွန်ခိုင်ခံ့ပြီးတင်မောစိတ်အောက်ဘက်ပေ400အထိမှဌာနမှလုပ်တဲ့အတွက်ခိုင်ခံ့မှုရှိသည်ကိုတွေ့ရတယ်လို့ဦးလာသိန်းအောင်ကပြောကြားခဲ့ပါတယ်။